Hi အားလုံးပဲမင်္ဂလာပါခင်ဗျာအခုညချိန်မှာတော့ဗောနော်ကျွန်တော်ဥစိန်သီးနဲ့ဥပေါ့စီတို့ရဲ့ခုနကမှလိုက်လွင်ထားတယ်ဗောနော်ပြောရရင်ပြောကြည့်ဆိုတဲ့အစီအစဉ်လေးကိုကျွန်တော်က reaction လုပ်ပေးချင်တာဖြစ်ပါတယ်เนาะအဲ့တော့ပြောရရင်ပြောကြည့်ဆိုတဲ့အစီအစဉ်ထဲမှာဘသူတွေကိုဘယ်လိုပြောထားလဲဘယ်အုတ်ကြီးတွေဘယ်ဘောမတွေဗောနော်သတိပေးထားလဲဆိုတော့သွားပြီးမှကျွန်တော် reaction လုပ်ကြည့်လိုက်အောင်เนาะကျွန်တော်တို့ live လေးကိုကြည့်ရှုနေကြတဲ့ကမ္ဘာနိုင်ငံသီးသီးမှာရှိကြတဲ့မိဘပြည်သူတွေအားလုံးရောစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါတော့မယ်ဒါကြောင့်ကျွန်တော်တို့ခုချိန်လေးစာပြီးတော့ပြောရရင်ပြောကြလို့ဆိုတဲ့အစီအစဉ်လေးကိုစတင်လိုက်ပါခင်ဗျာအဲ့တော့ကျွန်တော်တို့ဒီအစီအစဉ်ကဒါအုပ်ကြီးတွေကိုတက်ဖို့ပြတ်ဖို့အဲအဲတိုက်တွန်းတာမဟုတ်ဘူးဟုတ်ကဲ့ပါကျွန်တော်တို့ကသူတို့ဒီရက်ွက်တွေဓာရီထဲမှာနည်းနည်းလူလူကိုအနိုင်ကျင့်နေတဲ့အုပ်ချုပ်ရေးမှုတွေယာယီမှုတွေစည်ရေးမှုတွေအဲသူတို့တွေနည်းနည်းအနေထိုင်ပြင်မလားပေါ့ကျွန်တော်တို့ကပြောပြတာပါဟုတ်ကဲ့ပါနော်အဲ့တော့ဆက်ပြီးတော့ဒီတိုင်းပဲမပြင်မဲနဲ့နေမယ်ဆိုရင်တော့အာသူတို့ကိစ္စနဲ့သူတို့ပဲပေါ့နော်သူတို့တမိုင်းသူတို့ရေးသွားပါလိမ့်မယ်အခုဒီကျွန်တော်ဒီအစီအစဉ်ကိုတော်လိုင်းကျွန်တော်တို့ရေးပေါ်လေးတော်တော်များများလေးကြည့်ပါလေဟုတ်ကဲ့သူတို့နဲ့သူတို့မျိုးကလူတွေပဲပါလာမလားပေါ့ဟုတ်ကဲ့သူတို့မျိုးကတမိုင်းဆိုးရင်ပြီးလာသူတို့မျိုးကအုပ်ကြီးတွေသူတို့ရက်ကွက်အုပ်ကြီးတွေမောင်းမောင်းမနေရလားပေါ့အဲ့လေးကြည့်ချင်လို့တော်လိုင်းရေးပေါ်လေးလည်းကြည့်နေပါလေကျွန်တော်တို့ကဒီအစီအစဉ်လေးမှာကျွန်တော်တို့ကအုပ်ကြီးတွေ၊ယာယီမှုတွေ၊စည်ရေးမှုတွေနဲ့အဲဘူပေါ့နော်ကျွန်တော်တို့တရင်ပေးတဲ့လူတွေစက္ကဆောက်တရင်ပေးတဲ့လူတွေအကုန်လုံးကိုကျွန်တော်တို့ကချင်းချောင်းနေတာမဟုတ်ပါဘူးဟုတ်ကဲ့ပြီးတော့နောက်တစ်ခုကကျွန်တော်တို့ကတက်ဖို့ဖြတ်ဖို့တွေလည်းကျွန်တော်တို့ကမရှိပါဘူးကျွန်တော်တို့လည်းလုံလဲလုံလို့မရပါဘူးတက်လို့လည်းမရပါဘူးဖြတ်လို့လည်းမရပါဘူးကျွန်တော်ဒီကနေပြီးတော့ကျွန်တော်တို့အစီအစဉ်လေးမှာအုပ်ကြီးတွေကိုကျွန်တော်တို့ကပြီးတော့မေတ္တာရှေ့ထားပြီးတော့မေတ္တာတရားနဲ့ကျွန်တော်တို့ကနေပြီးတော့ပြောကြားခြင်းဖြစ်ပါလေပြည်သူတွေနဲ့လက်တွဲကြပါပြည်သူတွေဟာဘယ်လောက်ထိဒုက္ခရောက်နေကြတယ်ခုဆိုရင်ကျွန်တော်တို့လူငယ်လေးတွေပေါ့လူငယ်လေးတွေဒုက္ခရောက်နေကြတယ်အဲ့ဒါအတွက်ကျွန်တော်တို့ကနေပြီးတော့သူတို့ကိုနောက်မလုံအောင်လို့တာသမီချင်းကိုချင်းစာနာအောင်လို့ကျွန်တော်တို့ကဒီကနေပြီးတော့ကျွန်တော်တို့ပြောကြခြင်းဖြစ်ပါတယ်ကျွန်တော်စီစဉ်လေးကိုကျွန်တော်တို့စားလိုက်ကြအောင်အဲကျွန်တော်တို့ကဒီအုပ်ကြီးတွေကိုကျွန်တော်တို့ကအမေတို့ဒါမလို့ဒါမလို့ကျွန်တော်ချိန်ချောက်လာမဟုတ်ဘူးဒါပေမဲ့သူတို့အနေတိုင်းစင်ကျင်ပြီးတော့ပြည်သူနဲ့လက်တွဲမလားပြည်သူရေဝယ်မှာဘိုးလုံးမလားโอเคဒါလေးကိုကျွန်တော်တို့ကဒီကနေပြီးတော့ခင်ဗျားတို့ရက်ွက်ခင်ဗျားတို့ကြွာဒီဒီလူရဲ့ခင်ဗျားတို့လူမျိုးမြင်နေပြီဟာလားလူမျိုးကျွန်တော်တို့လာတိုင်တာမဟုတ်ဘူးတော့ပြည်သူကကျွန်တော်တို့ကတိုက်ကြရေးဌာနမဟုတ်ကျွန်တော်တို့ကဒီပြည်သူတွေရဲ့ကျွန်တော်တို့ရေပွင့်တာကိုကျွန်တော်ကပြန်ပြောပြဟုတ်တယ်ကျွန်တော်တို့ကပြည်သူကိုစားကျွန်တော်တို့ကပါဇံအမှားနဲ့ကျွန်တော်တို့ပြောခြင်းဖြစ်ပါတယ်ခင်ဗျာနောက်ပြီးတော့ဒီအစီအစဉ်လေးမှာကျွန်တော်တို့ဒါကြင်ညာပေးရမယ့်အတွက်ကျွန်တော်တို့အတိမိတ်ဆွေတွေကိုနာမည်လေးများကျွန်တော်တို့မခေါ်ပြီးရင်နားလည်ပေးပါဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့နားလည်ပေးပါမပါလေမမခိုင်နဲ့ကိုစွန်တွေးလေမပါလေဟာဟုတ်ကဲ့ပါမမခိုင်မင်္ဂလာပါကျွန်တော်တို့ညီကြီးမှုရလားမလဲဟုတ်ကဲ့ပါကျွန်တော်အသီးတွေရောကျွန်တော်မိတ်ဆွေတွေရောကျွန်တော်တငယ်ချင်းတွေအားလုံးဒီနေရာနေပြီးတော့ကျွန်တော်တို့ဟာဘာကြီးလဲမင်္ဂလာပါတဲ့ဟုတ်ကဲ့ပါဟောဟုတ်ကဲ့ပါကျွန်တော်ဒီနေရာနေပြီးတော့ကျွန်တော်စတင်ပြီးတော့ကျွန်တော်တို့အကြီးကြီးအကြောင်းကိုကျွန်တော်စတင်ပြီးကျွန်တော်ဖော်ပြပေးပါမယ်ကျွန်တော်ရပ်ွက်တော့ပြောလို့ဆိုလို့မကောင်းပြီးတော့ဒီကျွန်တော်တို့လူလူနဲ့လက်မတွဲတဲ့အုပ်ကြီးတော့ဟုတ်ကဲ့ပါလူလူနဲ့လက်တွဲကြပါကျွန်တော်တို့ဒါပထမဦးဆုံးဒီနေ့ကျွန်တော်ဒါလေးကျွန်တော်တို့ဖော်ပြပေးပါမယ်ကျွန်တော်တို့ဟိုရှစ်တပတ်လောက်လှုပ်လိုက်တဲ့အတွက်ကျွန်တော်တို့ကြင်ညာပြလိုက်တဲ့အုပ်ကြီးတော်တော်များများတော့နည်းနည်းကျွန်တော်တို့မြင်မှန်ရပါတယ်မြင်မှန်နည်းနည်းမြင်မှန်အဲ့ထဲမှာတော်တော်များများရပါတယ်ဟုတ်ကဲ့ပါအဲ့ဒါတော့ဒါသတင်းကောင်းပါဒါသတင်းကောင်းလို့ပါမြင်မှန်တော်တော်ရပါတယ်အဲ့ထဲမှာပဲကျွန်တော်တို့ဒီအမြင်မှန်မရလို့ကျွန်တော်တို့အမြင်မှန်ရအောင်လာလုပ်ပေးလို့ဒီပြီးသွားတဲ့ဟာလေးရှိတယ်အဲကျွန်တော်တို့လုတ်တာတော့မဟုတ်ဘူးကျွန်တော်လုတ်တာတော့မဟုတ်ဘူးအဲပြည်သူကိုစားသူကလည်းလုတ်ပေးလိုက်တာပါဟုတ်ဒါပဲဒါကလေးတွေကနော်ဟုတ်ပြီကလေးတွေနဲ့ကျွန်တော်တို့လည်းအဆက်အသွယ်လည်းကျွန်တော်တို့မရှိပါဘူးဒါဖွင့်လည်းကျွန်တော်ပြောတာပါဒါပေမဲ့သူတို့ဒီမှာစောင့်ကြည့်နေတယ်သူတို့ကစောင့်ကြည့်ပြီးတော့သူတို့ကလည်းသူတို့တာဝန်သူတို့ကကြီးတာပါသူကမကန်ဆယ်မဲနိုင်တော့ဟုတ်ကဲ့ပါငါမျိုးကမပါမလားဟုတ်ကြီးတွေငါရက်ခွက်မပါမလားငါရွာပဲပါမလားဗောနော်ဟုတ်ကဲ့အခုကျွန်တော်ရင်ဦးတို့ကျွန်တော်ဖတ်ကြားပေးပါမယ်လိမ့်စာတဲ့လိမ့်စာကတော့ကျွန်တော်တို့56ရက်ခွက်တောင်တကုန်ရန်ကုန်တဲ့နော်အမီရတော့ကျွန်တော်တို့မရေးရပါဘူး။ယာကြီး၊ယာလူကတော့ကျွန်တော်ပုတ်ကြီး၊ယာအိမ်မှု၊စိတ်အိမ်မှုတဲ့အကုန်လုံးပါပါတယ်ခင်ဗျာနော်။အချောင်းယာကတော့တဲ့ကျွန်တော်တို့အရန်ကိုတဲ့စောင်းထားနေပါတယ်တဲ့ပြည်သူတွေကိုတဲ့အရန်အနိုင်ကျင့်နေတဲ့စိုးမိုးနေပါတယ်တဲ့နော်။ဒါ56ရက်ွက်ကတောင်တကုန်းရန်ကုန်ပေါ့နော်။တောင်တကုန်း56ရက်ွက်ကပုတ်ကြီးတွေ၊ယာအိမ်မှုတွေ၊စိတ်အိမ်မှုတွေအကုန်လုံးပေါ့နော်။တော့နည်းနည်းလေးပုတ်ကြီးစာနေရာလေးထားလိုက်ပါ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ခင်ဗျားတို့မှာသားသမီးတွေရှိကြသလိုဒီလူတွေမှာလဲတာသမီးတွေရှိကြပါတယ်။ဒါကြောင့်ကျွန်တော်တို့เนาะဒီကနေ့ပြောနေတဲ့အုပ်ကြီးတွေပေါ့เนาะ96ရက်ကအုပ်ကြီးတွေ
တာသမီးချင်းကိုချင်းစာပြီးတော့ခင်ဗျားတို့တပူလည်းမချိကြပါနဲ့ပြည်သူရင်ကိုခိုးလုံပြီးတော့ပြည်သူနဲ့အတူလက်တွဲလိုက်ပါပြည်သူနဲ့အတူလက်တွဲမယ်ဆိုရင်ခင်ဗျားတို့အတွက်အေးအေးဆေးဆေးနဲ့ကျွန်တော်တို့တော်လည်ရင်ကျွန်တော်တို့မကြမီကျွန်တော်တို့နိုင်တော့မှာပါအဲ့ဒီအချိန်ကျရင်ခင်ဗျားတို့လည်းနေနမန်းလာလာနဲ့ရက်ွက်ထဲမှာတော့လူတွေကြားထဲမှာခင်ဗျားတို့လည်းနေနိုင်သလိုခင်ဗျားတို့တာသမီးကြီးလည်းနော်ပျော်ပျော်ရွှင်ရွှင်နဲ့ကြောင်းသွားမယ်နော်ကစားကြမယ်အော်လူတွေလုပ်ကြမယ်ခင်ဗျားတို့တာသမီးတွေဟိုပြောရရင်တော့ခင်ဗျားတို့တာသမီးတွေအကုန်လုံးမင်းနာငယ်ရတော့ဘောဗျာမဟုတ်မင်းနာငယ်ရဟုတ်ကဲ့ပါတော်တော်တော်လိုက်တာတကယ်ပြီးသွားကြီးအကြံခဲ့တဲ့အုပ်ကြီးဆိုတော့လုံးကောင်းဆုံးပြီးတော့ရက်ခွက်နဲ့လိုက်သွားမယ်ဟုတ်ကဲ့ပါအဲ့ဒီရဲ့တာရကလေးကကျွန်တော်87တုန်းကလည်းကျွန်တော်ရှိခဲ့ဘူးပါလေ2009တုန်းကလည်းရှိခဲ့ဘူးပါလေအခု2021မှာလည်းကျွန်တော်တို့ဒီလိုပုံစံမျိုးကြီးပဲဖြစ်နေမယ်ဆိုရင်တော့ဒါတမိုင်းစင်လာမကောင်းတော့ဘူးပေါ့နော်အုပ်ကြီးလေးဘိုးတော်ကတော့ကောင်းစီဖြစ်ပေါ့နော်ဟုတ်ကဲ့ပါနောက်တစ်ခုကတော့ကျွန်တော်တို့လိမ့်စာကတော့ဖုံးဆန်ကြွားတယ်ဘောမျိုးနယ်ပုစပယ်ပုစပယ်ကြွားတယ်ဘောမျိုးနယ်တဲ့ဘဘူးတိုင်းเนาะနာမည်ကတော့အောင်မြင့်တဲ့အုတ်ကြီးတဲ့เนาะကြွားသားများကိုတဲ့မိမျိုးစုံနဲ့ဒုက္ခပေးနေပါလေတဲ့ပြည်သူတွေကိုတဲ့အနိုင်ကျင့်နေပါလေတဲ့သူ့အိမ်မှာသူ့အိမ်မှာတဲ့စစ်တပ်ကိုတက်ဆွဲထားပြီးတော့တဲ့နိုင်ငံရေးတက်ကြွသူများကိုတဲ့ဖမ်းဆီးနေပါလေเนาะเนาะမိုးစပယ်ကြွားကမိုးစပယ်ကြွားဘောမျိုးနယ်เนาะဘဘူးတိုင်းကတဲ့အုတ်ကြီးအောင်မြင့်နော်ဒါကတော့နာမည်အတိအကျကျိုးစပယ်ပြီးတော့ဘူးစပယ်ကြွားကအုတ်ကြီးအောင်မြင်အဲကျွန်တော်လည်းငယ်လားကြီးလားတော့မသိဘူးကျွန်တော်ဒီနေရာနေပြီးတော့လေးစားကုန်းနဲ့တော့ကျွန်တော်ဒီနေရာနေပြီးတော့ကောင်မြင်ဘာပဲပြောပြောကျွန်တော်တို့တာသမီးချင်းကျွန်တော်တို့ကိုချင်းစာပြီးတော့ခမားနည်းနည်းလေးခမားရက်တန်းကရက်လိုက်ပါဘာကြောင့်လဲဆိုတော့ခမားအိမ်မှာလည်းစစ်တပ်ကိုတက်ဆွဲထားပြီးတော့ခမားထားတာလေခမားဘနောက်ကြီးပဲတက်ဆွဲတာတက်ဆွဲတာခမားတက်တက်လုံးဒီစစ်တပ်ကိုခမားတက်ဆွဲထားလို့မရပါဘူးတနည်းနည်းချင်းကြရင်တော့ကျွန်တော်တရားသမားနဲ့ပြောရရင်တော့သူတို့လည်းသူတို့အိမ်သူတို့ပြန်ပါပဲကျွန်တော်တို့လည်းကျွန်တော်တို့အိမ်ကျွန်တော်တို့ပြန်ပါပဲအဲ့ဒီချင်းကြရင်ခင်ဗျားဒုက္ခရောက်ပါလိမ့်မယ်အမြင်မှန်လေးရပါလို့ကျွန်တော်ဒီနေရာနေကျွန်တော်ပြောချင်ပါတယ်ကိုအောင်ကြီးအဲ့တော့ဟိုတက်ဆွဲတာဆိုခဏပဲရမယ်အဲ့တက်တိပြောင်းသွားရင်ခင်ဗျားကိုတက်ပြီးဆွဲလိုက်မယ်တော့အဲ့တော့ပြိဿဟုတ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ပြိဿကတော့19ရက်ကွယ်19ရက်ကွယ်20ရက်ကွယ်ရွှေပြည်သားရန်ကုန်နဲ့နော်19ရက်ကွယ်ပေါ့20ရက်ကွယ်ပေါ့ရွှေပြည်သားရန်ကုန်မြို့ပါဘာတော့ဘူးတွဲပေါ့ဘူးတွဲပါပုတ်ကြီးတဲ့ယာအိမ်မှုတဲ့နောက်လိုက်များပြည်သူများကိုတဲ့မိုင်းရိုင်းစော်ကားနေပါတယ်တော့ဒါနာမည်ကတော့မပါပါဘူးကျွန်တော်တို့အဲကျွန်တော်ရွှေပြည်သားနော်ရန်ကုန်တိုင်းရွှေပြည်သားမြို့နယ်19ရက်ကွယ်နဲ့20ရက်ကွယ်ပုတ်ကြီးတွေယာအိမ်မှုတွေအဲနောက်လိုက်ပြီးနော်နည်းနည်းသတိထားပါသတိထားပါဆိုတော့ခင်ဗျားတို့ကိုကျွန်တော်တို့ကနေပြီးတော့ဒီကနေပြီးတော့ဘာလို့သတိထားပါလို့ပြောလဲဆိုတော့ကလေးတွေကနော်သူတို့မှအတိတရားရှိတယ်အတိတရားရှိတဲ့ကလေးတွေကတနေ့နေ့ချိန်ကြရင်ခင်ဗျားတို့တတိလက်လုံးငတ်တောင်ကျူပြီးတော့ခင်ဗျားတို့အပြင်ထွက်တာမျိုးတွေဖြစ်လာခဲ့ရင်ခင်ဗျားတို့အသက်အန္တရာယ်အတွက်ဘယ်သူမှအာမမခံနိုင်ပါဘူးအဲ့ဒါမျိုးပဲကျွန်တော်ပြောချင်ပါတယ်ခင်ဗျာဒါဖြစ်လာရတဲ့ကအဲ19ရက်ွက်ရယ်20ရက်ွက်ရယ်ဟုတ်ကြီးကဒါသားမရှိတော့တော့ပြေးကြတယ်ဟုတ်လို့သူကနောက်လိုက်တွေနဲ့သွားတာဟုတ်ပါတယ်ဟုတ်ပါတယ်နောက်လိုက်တွေမပါတဲ့နေ့တတိတာဆိုနော်ဒီလိုပါအဲ့ဒီမှာကကျွန်တော်တို့လာပြီးတော့ပြည်သူတွေရေပွက်လာတာတော့ကျွန်တော်တို့ဘူးကြီးကြီးပါဂျိုးပင်ကောင်းမျိုးနဲ့တာယာဝတီပြိုင်ဘူးတိုင်ဘူးတိုင်တာယာဝတီပြိုင်ဂျိုးပင်ကောင်းမျိုးနဲ့ဘူးကြီးကြီးပါစူးကြီးကဘူးကြီးလားဘူးကြီးဘူးကြီးဟုတ်အဲ့ကျွန်တော်တို့ဘူးကြီးကြီးပါကကျွန်တော်တို့အမည်ရတော့တင်မြင့်ယာယမူစေမူကြီးစိုးအဲနောက်ပြီးတော့အုတ်ကြီးဖို့ထူမောင်ဆန်းအဲကျွန်တော်တို့ဒီကျွန်တော်တို့အုတ်ကြီးတင်မြင့်ရဲ့ဟောအုတ်ကြီးဖို့ထူကျွန်တော်စေမူမောင်ဆန်းဟိုတင်မြစ်ကအုတ်ကြီးပြောင်းနေတယ်ခင်ဗျတင်မြစ်ကအုတ်ကြီးယာယမူကကိုထုစေမူကမောင်ဆန်းဒီစစ်မှုထမ်းဖို့စည်ရင်ကောက်နေပါလေပတ်ဆက်နေလဲနိုင်ပြီးတော့ကောက်ပါလေစစ်မှုထမ်းမဲဖောက်သူတွေတယောက်ကို30ပေးရပါတယ်ဟာရက်ဆက်တယ်တော့စစ်မှုထမ်းရင်30ပေးရတယ်အဲ့ကျွန်တော်ဘဘိုးတိုင်းတာယာဝတီခင်ဗျเนาะဂျိုးပင်ကောင်းမျိုးနဲ့ဘူးကြီးကြီးရွာကအုတ်ကြီးနဲ့အပေါင်းပါများ30ဟဲ့30ပြီးရဆိုခင်ဗျားတို့တထည့်ဖြစ်များခင်ဗျားတို့ကိုကြံနေကြလားမသိဘူးခင်ဗျားတို့အခု30နဲ့ဟုတ်ပါပြီခင်ဗျားတို့30,000လောက်ခင်ဗျားတို့ရသွားတယ်ပဲထားခင်ဗျားတို့အဲ့30,000ကခင်ဗျားတို့ဘယ်လောက်ပြီးအောင်ခင်ဗျားတို့နေနိုင်ပါလဲဘယ်လောက်ပြီးအောင်စားနိုင်ပါလဲအဲ့ဒီ30,000ကိုခင်ဗျားတို့စားရက်လာမျိုးကြလားခင်ဗျားတို့ဒါပြည်သူတွေရဲ့ချွေးနှဲစာမပေးချင်ပေးချင်နဲ့ပေးရတာဒါပြည်သူတွေရဲ့မျက်ရည်တွေပဲနော်နောက်တစ်ခုကကျွန်တော်ရှင်ပီတာရက်ကွက်ရှင်ပီတာရှင်ပြည်သားဘယ်ရက်ွက်ရက်ွက်လည်းမပေါရှင်ပြည်သားရက်ွက်ရဲ့ကိုတောင်းမျိုးကိုတောင်းမျိုးကရှင်ပြည်သားရက်ွက်ကျွန်တော်တို့အုတ်ချွေမှုကြည်စိုးတဲ့စစ်မှုထမ်း
မဲဖောက်သူတွေကိုလက်ဆက်များကျွန်တော်တို့အတင်းကောက်နေပါလေเนาะဆက်နေအတင်းကောက်တယ်မဖြစ်မနေစစ်မှုထမ်းရမယ်ဆိုလို့ချင်းချောက်တယ်เนาะအဲ့တော့ဒါတွေကြတော့တိတ်မကောင်းဘူးခင်ဗျာဘာလို့ကိုနဲ့ကိုချင်းစားဒါမဲ့တခုရှိတာအုပ်ချုပ်ရေးမှုတော်တော်များများအခုစစ်မှုထမ်းရတော့မယ်စစ်တယ်နဲ့တက်ရတော့မယ်ဒါတော့ဘယ်လိုလုပ်ကြမလဲခင်ဗျားတို့ဝိဇ္ဇရာခင်ဗျားတို့ဘဝမကူပါဘူးဒီဘဝမှာခင်ဗျားတို့လဲကြပါပါအဲနောက်တစ်ခုကကျွန်တော်တို့အေယာဝတီတန်းမုံမင်မြို့နယ်တဲ့မက်လက်တို့အုပ်စုပါတဲ့เนาะနာမည်ကတော့ရွှေထွန်းနဲ့เนาะမိသက်เนาะအကျံမိသက်ပေါ့เนาะအဲမိသက်တဲ့เนาะစကမ်းမှုနဲ့ပေါင်းပြီးတော့တဲ့ဂျွာမလူငယ်များကိုတဲ့စစ်သည်ဝင်ရန်အတွက်စီးရုံးနေပါလေတဲ့ဂျွာဂျာအိမ်မှုဘောမများလေတဲ့စစ်မှုထမ်းကိစ္စတဲ့เนาะစစ်မှုထမ်းကိစ္စကိစ္စလေးတွေကိုလုပ်နေပါတယ်တဲ့เนาะဟုတ်ပါပြီကျွန်တော်တို့အေယောင်ဒီတိုင်းမူပင်မြို့နယ်မက်လက်တို့အုပ်စုကเนาะကျွန်တော်တို့မိသက်ရွှေထွန်းစကမ်းမှုနဲ့ပေါင်းပြီးတော့တဲ့စစ်မှုထမ်းမှုကိစ္စလုပ်နေပါတယ်တဲ့အဲ့ဒီစကမ်းမှုလုပ်တဲ့လူကောမိသက်ရွှေထွန်းကောခင်ဗျားတို့ကျွန်တော်ခုပြောချင်တာကတော့ခင်ဗျားတို့ဒီအချိန်မှာခင်ဗျားတို့ကိုအုပ်ချုပ်နေတဲ့လူတွေစကားစားကလူတွေတကယ်တကယ်ခင်ဗျားတို့ဖြစ်ကြည့်ကျမတို့ရှိမှရှေ့မှာဘဒုမမမမမမရက်ပေးဘူးဒါချင်းသေးတယ်မမမမမရက်ပေးဘူးအဓိကခင်ဗျားတို့ပြည်သူနဲ့အတူရက်ကြည့်လိုက်ပါပြည်သူသားအမိပြည်သူသားအဖဆိုတဲ့စကားဟာခင်ဗျားတို့စစ်တက်ကြည့်ပဲတုံးရတဲ့စကားမဟုတ်ပါဘူးအကုန်လုံးတုံးလို့ရပါတယ်ပြည်သူဘက်ကနေပြောခင်ဗျားတို့မမမမမရက်တည်နေမယ်ဆိုရင်တော့ခင်ဗျားတို့ပြည်သူတွေနဲ့တသားနဲ့ဖြစ်ပြီးတော့ခင်ဗျားတို့အရင်တော့မှားခဲ့တာတွေကိုလည်းပြည်သူတွေကခွင့်လွှတ်ပေးလိုက်ပါမယ်ခွင့်လွှတ်ပေးကြပါလိမ့်မယ်နော်ဟုတ်ကဲ့ပါရက်တန်းရက်ပါစကမ်းမှုကောနော်မိကျရွှေထွန်းကောအဲ့တော့နောက်တစ်ခုကကျွန်တော်တို့ရန်ကုန်တိုင်းမြောက်တကုံနဲ့40ရက်ခွဲရန်ကုန်တိုင်းမြောက်တကုံ40ရက်ခွဲမောတထားလမ်းကကျွန်တော်တို့အုပ်ချုပ်ရေးမှုတိန်ထွန်းစော်အုပ်ချုပ်ရေးမှုတိန်ထွန်းစော်နော်မြောက်တကုံ40ရက်ခွဲကသူကဘာလို့လုပ်လဲဆိုတော့ဒီကျွန်တော်ရက်ခွဲထဲကဖက်လက်မြေတွေနော်ဖက်လက်မြေတွေကိုကြိုင်ရိုက်ပြီးတော့ရောင်းစားတယ်အာရောင်းစားတယ်ပြီးတော့ဒီကျွန်တော်တို့ရက်ပတ်သူရက်ပတ်သားတွေအပေါ်မှာနိုင်ငံစီနဲ့လုပ်တယ်အဲအဲသူကအကြံပေးလို့လုပ်ရတယ်ဒီကျွန်တော်တို့ပတ်လက်မြေရောအဲပတ်လက်မြေတွေကိုခရံရိုက်ပြီးတော့သူ့လက်ထက်မှာဒါသူကရောင်းစားတယ်ဒါသူရဲ့သူ့လုပ်ပိုင်ခွင့်ထားလိုက်ပါတော့အဲအဲ့လိုလေရောင်းစားတယ်ပြည်သူတွေအပေါ်မှာလည်းနိုင်ငံစီနဲ့လုပ်တယ်အဲ့တော့အဲ့လိုမျိုးရောင်းစားရင်ပြည်သူတွေကောင်းကိုဆက်ဆံလေဥပမာလေတခုပြောမယ်အုပ်ချုပ်ရေးမှုလုပ်တယ်ဆိုတာခိုးလို့လားရက်ပတ်ကောင်းကိုလုပ်ဖို့လားအဲ့လိုမျိုးလေးရှိတယ်အဲ့တော့ကိုကိုကိုပြန်စဉ်းစားအုပ်ချုပ်ရေးမှုကတခိုးလာဒါမှမဟုတ်ရက်ကွက်ရက်ကွက်အုပ်ချုပ်ပြဆိုတာမင်းတို့ကခေါင်းဆောင်မဟုတ်ဘူးတော့အုပ်ချုပ်ရေးမှုအုပ်ချုပ်ရေးမှုဆိုတာရက်ကွက်ခေါင်းဆောင်မဟုတ်ဘူးရက်ကွက်ရဲ့လူတွေမအားလို့ကျွန်တော်ခဏခဏပြောတယ်မအားလို့ဒီကောင်အားတဲ့ကောင်မဟုတ်လို့အုပ်ချုပ်ပိုင်တာပြည်သူရက်ကွက်ပြည်သူခိုင်းတာသူလောက်အောင်ဟုတ်တယ်ခုမျိုးနယ်ကအစည်းအဝေးခေါ်တယ်ရက်ကွက်ရဲ့လူတွေကဘာမှမအားဘူးအုပ်ချုပ်ရေးမှုမင်းသွားလာမင်းသွားတက်လာတယ်ဒီမှာဘယ်နေရာမှာအုပ်နယ်ရကစေးတော့ပဲဘာလို့မအားဘူးအဲ့မင်းနဲ့မိသက်တွေဘာညာကြီးခေါ်လုံးလိုက်ကျွန်တော်တို့မအားလို့အုပ်ချုပ်ရေးမှုကမင်းတို့စီးပွားရှာဖို့ဒီရက်ကွက်မှာမင်းတို့လူကြီးကတာမဟုတ်ဘူးလူကြီးလုပ်မယ်ဆိုရင်တမန်တမန်ကြောင်နေရတယ်เนาะဟုတ်လားဒါကောင်ကို6ပါးလာမင်းတို့အခုညမတနိုင်ငံလုံးမှာအခုလက်ရှိလုပ်နေတဲ့အုပ်ချုပ်ရေးမှုတွေအဲ့ဒီနိုင်ငံကောင်ကို6ပါးဆိုတာဘယ်ပေါ့ဘယ်နှပိုင်းကြီးလဲအခုချင်းစီကျွန်တော်တို့ရွှေ့ပြပါမရှိဘူးမင်းတို့စားဖို့ဝါဖို့ပဲလေနိုင်ငံကောင်6ပါးအခုချင်းစီကျွန်တော်တို့ရွှေ့ပြပါအခုလက်ရှိအုပ်ကြီးလုပ်နေတဲ့လူတွေတိတယ်ဆိုရင်ကျွန်တော်တို့အခုနိုင်ငံကောင်6ပါးလေးကျွန်တော်တို့ရွှေ့ပြပေးပါเนาะအဲ့တော့အခုကဘယ်လိုဆိုလူကြီးလေးစားမယ်ဝါမယ်ရက်ကိုအနိုင်ပြည့်မယ်ဒါမျိုးအဲ့လိုမဟုတ်ဘူးဟုတ်ပါတယ်အခုကျွန်တော်တို့ဒီဘက်မှာအဲဘကူတိုင်းနဲ့တာယာဝတီခရိုင်နဲ့တဲပြူကြေးကြွာတဲ့နော်အုတ်ကြီးတက်လွင်ဦးရာအေမှုတင်အောင်ဝင်းနဲ့နော်စစ်မှုထမ်းရန်တွေ့တဲ့မဲနိုင်ခိုင်းနေပါတယ်တဲ့မပေါက်တဲ့သူကိုတဲ့စေသိန်းဟာပေးရမယ်တဲ့လူစုနေပါတယ်တဲ့တင်အောင်ဝင်းနဲ့အစိုးဆုံးမှာတဲ့အရက်ဖြူဆိုင်ဖွင့်ထားပါတယ်တဲ့အုတ်ကြီးကတဲ့ကျွာရှိမှနေပါတယ်တော့အတိအကျကိုကျွန်တော်တို့ပြောပါတယ်เนาะနိုင်တယ်เนาะเนาะရန်ကုန်တိုင်းမဟုတ်ပဲခူးတိုင်းတာယာဝတီခရိုင်သဲပြူကြီးကျွာကအုတ်ကြီးတက်လွင်ဦးเนาะပြီးတော့ယာအိမ်မူတင်အောင်ဝင်းနဲ့တင်အောင်ဝင်းเนาะစစ်မှုထမ်းရန်တွေ့တဲ့ခိုင်းနေပါတယ်ဆယ်သိန်းပေးရပါတယ်เนาะမဲမနိုင်ရှင်ဆယ်သိန်းပေးရပါတယ်လူစုနေပါတယ်တင်အောင်ဝင်းအားတဲ့အစိုးဆုံးပါပဲတင်အောင်ဝင်းငါနဲ့တိကျတဲ့အောင်ဝင်လာတော့မသိဘူးနော်သူကလည်းငါနဲ့တိကျတဲ့အောင်ဝင်ရလဲအဲသူလည်းအရင်တော့ကဘာဆိုလားပဲပေါ့နော်ကိုစိန်ကြီးကဒလန်တော်များများကြည့်ပြီးပါတယ်ပြီးပါတယ်ဒလန်ဆိုတာခုဘက်ကကောင်းတဲ့ဒလန်ကိုပြောတာပါဟုတ်ပဲပြီးတော့ပြီးတယ်များနော်အဲ့လိုမျိုးပေါ့နော်အဲသူကအတိအကျကိုပေးထားပါတယ်ဒီတဲ့အောင်ဝင်ဆိုရင်အစိုးဆုံးပါမယ်တဲ့နော်
အဲ့ဒါအဲ့ဒါဖြူဆိုင်ဖွင့်ထားပါလေအုတ်ကြီးကတော့ဂျွာအရှိမနေပါလေတဲ့ဒီဟိုအတိအကျတွေပေးပါလေဘခုတိုင်းတာယုန်ဒီခရိုင်တဲပြူကြီးွာကအုတ်ကြီးနဲ့ဂျိုင်မှုရေမင်းတို့တော့နည်းနည်းတတိလေးထားပေါ့ကွာအုတ်ကြီးကတော့ဂျွာအရှိဘက်မှာနေတယ်ဆိုတော့အဝင်ထွက်တရားမင်းရှိရပဲဝင်မင်းရှိရပဲထွက်ဆိုတော့မင်းတော့တကယ်တတိထားသိနေပါပြီပြည်သူတွေနဲ့လက်တွဲလိုက်ပါလို့ပြောချင်ပါလေနောက်တစ်ခုကကျွန်တော်ရန်ကုန်တိုင်းတောင်တကုန်းနဲ့54ရက်ခွဲတဲ့เนาะနာမည်ကတော့ကျွန်တော်တို့တိဟမျိုးနိုင်နဲ့ပုတ်ကြီးပါလေเนาะတိဟမျိုးနိုင်ပြီးတော့စစ်မှုထမ်းလေခေါ်နေပါလေတဲ့အယောက်တရာကျော်အယောက်တရာကျော်နေပါပြီတဲ့အရန်ဆိုးနေပါလေတဲ့လူငယ်များလေရက်ွက်သေးတဲ့မနေရတော့ပါဘူးတဲ့ဟုတ်ကဲ့ပါကျွန်တော်ပြောချင်ပါလေเนาะအုတ်ကြီးကျွန်တော်တိဟမျိုးနိုင်ရေเนาะတောင်တကုန်း54ရက်ွက်ကအုတ်ကြီးတိဟမျိုးနိုင်ရေနည်းနည်းလေးစဉ်းကြည့်လိုက်ပါမင်းခေါ်နေတာအယောက်တရာကျော်ပြီဆိုတော့မင်းဒီလူအယောက်တရာကိုတတ်နေတာ ਨੇ အတူတူပါပဲအဲ့လိုမျိုးမင်းမှာတာသမီတွေရှိမယ်ညီကိုမောင်နှမတွေရှိမယ်ဆိုရင်မင်းကိုချင်းလေးစာပေးပါလို့ငါပြောချင်ပါတယ်မင်းတို့လည်းမကြတော့ပါဘူးအခုဆိုရင်အမေရစာပြီးတော့ပေါ့နော်တောင်ကြီးကနေစနေပါပြီမင်းတို့အုတ်ကြီးတွေစစ်တင်တဲ့စစ်တင်တဲ့ရတော့မယ်မင်းလည်းတစ်ပြေးပြေးနဲ့မင်းလည်းသူများဝတ်တွေမင်းလဲတော့မယ်နော်ဟဲ့မင်းတို့ကတယောက်သိမ်းဘလောက်ပါ့ဟောဒီသွေးဟိုဘေးဟိုနောက်တစ်ခုကဒီကျွန်တော်တို့အေယာဝတီတိုင်းအေယာဝတီတိုင်းနဲ့အမာမြို့နဲ့အမာမျိုးနဲ့ကျွန်တော်ဒေါ်ငိမ့်ကြီးရွာအုပ်စုတရက်ပင်စိတ်ရွာတဲ့ကျွန်တော်အမီရတော့မင်းအောင်နဲ့ယာတို့ကတော့ဘောမဟာတော့အုပ်ကြီးလည်းမဟုတ်ဘူးယာဟင်မှုလည်းမဟုတ်ဆယ်ဟင်မှုလည်းမဟုတ်ရောတော့ဘယ်လိုခေါ်မလဲဒီဝါဒနာရောက်အပြည့်မင်းအောင်နဲ့ဒေါ်ငိမ့်ကြီးရွာအုပ်စုအမာမျိုးနဲ့နေရာဝိတိုင်းတရက်ပင်စိတ်ရွာနော်ဘောမမင်းအောင်နဲ့အเจ้าရတော့စစ်တပ်နဲ့လိုက်ပြီးတော့ရွာသားတွေကိုဒုက္ခပေးနေတာကြာပြီအာဒီလိုကုလမင်းကိုစားလေစစ်တပ်နဲ့မင်းရောရောနောနောနေတော့မင်းသိကြမှာမဟုတ်တော့သိကြမှာမဟုတ်အဲ့ဒါတော့နော်ဒီမှာတော့တခုမေးလာပါလေပြောပြောပြောစစ်သားတွေလိုက်ပြီးစူသားတွေတိုင်းမှာသူကပါဝင်နေတယ်အဲ့တော့မင်းကမင်းဟိုဘယ်လိုကောင်းမလဲမင်းကမင်းအာတွေးလို့မင်းကမင်းဘောမလာမအဲ့ဒါမဝေဘူးဒါပေမဲ့အခုရှိတယ်ရဲရဲဒီလိုဒုက္ခလိုက်ပဲမင်းနေမင်းလည်းပြည်သူပဲကျန်တဲ့လူလည်းပြည်သူပဲဟလာအတူတူပဲအားလုံးကဒီပုံစံပဲဒါပေမဲ့အခုရှိတယ်ဝါဒနာရမင်းကမင်းဘောမနော်အဲ့မင်းအောင်เออไอ้อามาญุเนี่ยตอนยิงจี้อ่ะอุสุเตยเป็นไส้หว่าเออเนี่ยไม่เอาสุดแล้วมันก็อสุรไม่เอาแล้วพวกกูเนาะเออแล้วตะคู่ชื่อเลยเออไอ้ใจสุดแล้วเราพวกกูดีตลอดเปียวรู้สุดมาก้องเนี่ยอุจี้ตลอดๆเนาะเราติ๊กปี้เนี่ยเราเออไอ้ใจเออไอ้ใจปี้นี่บาเลยสิติยะนี่บาเลยบาเลยเราบาเลยชื่อบาเลยตัวไซโนยิงเนาะชื่อเลยเราเองเนาะตั๋วยูตาโจซาเออไอ้ดาเออเราอุจี้นี่มาป่าวขึ้นนะไอ้เนาะโอเคมาคุณน่ะเราดิบักไลน์เนี่ยအဲရာဇဝတ္ထုအခြေအနေကြောင့်တက်တော့တက်တော့လေးဖြစ်သွားပါတယ်အဲ့ဒါကိုကျွန်တော်ကိုကိုကျော်လင်းဦးကနေပြီးတော့ကျွန်တော်ကိုမေးထားပါတယ်တဲ့အဖအားတဲ့မိုက်သေးသုံးနေတာလားဗျာတဲ့နိုင်ငံရယ်တက်တော့ပြက်တော့နေတဲ့မိုက်သေးသုံးမှာကျွန်တော်တို့ live လင်းလို့ရမယ်ဆိုရင်ကျွန်တော် live တော့မှာကျွန်တော်မလင်းတော့ပါဘူးကျွန်တော်အစိတ်ပင်ကိုကျွန်တော်ရေမလောင်းတတ်ပါဘူးခင်ဗျာအပြစ်မားတဲ့လေကြီးမိုးကြီးတွေကြားနေလို့ပါเนาะဒီနေ့ကျွန်တော်တို့ live season လေးမှာလဲတဲ့เนเน่ไลน์จ่าตัวပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဥစ္စာဖြစ်ပေးပါကိုကျော်လင်းဦးနေကောင်းနေတော့ဟုတ်ကဲ့ပါခင်ဗျာကိုကျော်လင်းဦးကျွန်တော်တို့ ARV တိုင်းလည်းမကောက်ပါလေးတူတာပြောတယ်ကျွန်တော်တို့ ARV တိုင်းမပူတော်မျိုးနဲ့အပိုင်းနဲ့လွာလေးကအုတ်ကြီးတွေတော်တော်ဇောင်းကြွနေတယ်တဲ့เนาะဒီမှာကပြပထွက်နေတဲ့သူကိုလေလွာကပြပထွက်နေသူတွေရှိရင်လွာမိပါလို့ပြဿနာရှာတယ်အပူတော်မျိုးနဲ့အုံးပင်ကြီးရွာအုတ်ချုပ်ရေးမှုနိုင်ဝင်းပါတဲ့နိုင်ဝင်းဒီဘောဥပမာဒီအိမ်တဲရကလေးတွေဒီဘောကိုရောက်တယ်အဲ့ကြရင်သူကသူမိဘတွေပြဿနာရှာတယ်ဒီစုမှုထားတဲ့ကိစ္စပေါ့နော်ဟုတ်ကဲ့ပါဒီအုတ်ကြီးနိုင်ဝင်းကဒီကြွားလူတွေလည်းအတင်းအနမမဲလိုက်ခိုင်းပါလေနော်မပူတော့ညွတ်နေအပိုင်းနော်မပူတော့အရာဝီတိုင်းပေါ့အရာဝီတိုင်းယူတာချူစာဒီအရာဝီတာအရာဝီအုတ်ကြီးများအရာဝီယူတာချူစာအရာဝီအုတ်ကြီးများကျွန်တော်တို့မြစ်ထဲမှာမျောသွားတစ်ပေါ်တော့ရတယ်ဟုတ်ကဲ့ပါကျွန်တော်နောက်တစ်ခုကတော့ကျွန်တော်တို့ရန်ကုန်တိုင်းတော့တောင်းတကုန်းနဲ့เนาะ90ရက်ွက်ကเนาะမောင်ဖြူခေါ်တဲ့ဖြူဖွေးတဲ့เนาะဖြူကောင်းဆောင်ပါတဲ့เนาะတော့ညက်ပတ်တယ်ပေါ့ကျွန်တော်ပြန်ပြောပြပါမယ်ရန်ကုန်တိုင်းတောင်းတကုန်း90ရက်ွက်ကဖြူကောင်းဆောင်မောင်ဖြူခေါ်တဲ့ဖြူဖွေးဆိုတော့ဒီကောင်းဆောင်အေဂျင်နဲ့အေဂျင်စီရင်နဲ့ငွေတောင်းပြီးတော့တဲ့ဘာလဲဝိဒောင်းမီအစင်မပြေအစင်မပြေတဲ့လူတွေကိုအစင်မပြေတဲ့လူတွေကိုတဲ့စစ်တပ်ခေါ်ပြီးစစ်တပ်ခေါ်ပြီးတော့တဲ့ဖမ်းခိုင်းပါတယ်တဲ့နော်ထူထောင်းနေပါတယ်တဲ့ထူထောင်းနေစစ်တပ်ခေါ်ပြီးတော့ထူထောင်းနေနော်ဝိဒောင်းနေ
เนาะตลอดซูနေပါပြီကျွန်တော်တို့မောင်ဖြူခေါ်ဖြူခွေးကျွန်တော်တို့တောင်တကုန်80ရက်ွက်ကရန်ကုန်တိုင်းရမို့เนาะဖြူခေါင်းဆောင်ပြည်စင်းစီးရင်ဝေတောင်းနေပြီးတော့အစင်မပြေတဲ့လူတွေကိုမပေးနိုင်ဘူးအဲ့အစင်မပြေဘူးမပေးနိုင်ဘူးဆိုရင်စစ်တပ်ခေါ်ပြီးတော့ဖမ်းခိုင်းပါလေအေးဖြူခေါင်းဆောင်တွေကတော့အခုတော်တော်ကြီးကိုတောင်းညမ်းနေတယ်ပေါ့เนาะသူတို့ကຢາຍມູ້ແລະຫມໍເສຍມູ້ແລະຫມໍຜູ້ໂຕລົງວ່າຈ້າໄດ້ຫນີຢູ່ດາຄູຢາເລົ່າຫມິນຊູຢູ່ໂຕລົງຫຼົ່ນຫນີໄດ້ອຍາລີ້ດີຜູ້ນິນແນ່ລີ້ສິນຈິນໄປວ່າປິບ້ອງຈອງເນາະມောင်ຜູ້ກໍຜູ້ກວຍນິນແນ່ຕະນີ້ຈ່າຍຫຍັງດີວິດດີໂຕເນີມາໄດ້ແມ່ອັດໂຕມະເລຍອອງອມຽນໃຫມ່ຢາປີໂຕປີດູດີແນ່ລະກ້ວຍໄດ້ປານູເບງາປ ્યો ຈິນມາເດແນ່ນອກຄູວ່າເຈົ້າເຮົາຍັງກົງຕາຍຍັງກင်းມືແນ່ຕິຍັກກວ່າຍັງກົງຕາຍຍັງກင်းມືແນ່ຕິຍັກກວ່າກາເຮົາອະນີ້ຫນາຍວິນແນ່ຢາລູກອົກຊົ່ວຍີມູပြက်ပွဲအထုတ်ရမှုရန်ကင်းอ่ะအဲ့တော့ तू อ่ะဒလန်ပါတဲ့ဒါဒါ तू ရက်ပွဲပြည်သူပဲပြစ်မယ် तू อ่ะဒလန်ပါတဲ့ပြည်သူဘက်ကိုမရက်ပြည်ပဲဒီနိုင်ငံရေးသမားတွေနဲ့လူငယ်များကိုလက်ညှိုးထိုးပြီးတော့လိုက်ပြတယ်ဒါပေမဲ့အခုတော့ तू ရက်ပွဲထဲမှာမနေရဲလို့ပြေးနေရတယ်အဲ့ဒါပဲအဲအဲ့ဒါများကိုလက်ညှိုးထိုးရင်ကိုယ်လက်ညှိုးပြန်ထိုးလာကိုယ်ကတော့ထိုးလဲဆိုတာရှိမှာ၃ချောင်းပြန်ထိုးနေပြီ तू များကိုတစ်ချောင်းထိုးရင်ကိုယ်၃ချောင်းပြန်ထိုးနေပါတယ်ကိုယ်ချောင်းသူများမျက်ရည်ပေါက်ကြီးငယ်ကြာရင်အခုလဲဘူဒီလုံးလုံးမျက်ရည်ထက်ကြာနော်အဲ့တော့မှန်လားโอเคပါနောက်တစ်ခုကကျွန်တော်တို့ရန်ကုန်တိုင်းဒေါ်ပုံအားလုံးနဲ့လည်းပြီးလာပြီကွာတကယ်တမ်းပြီးအဲဟုတ်ပြီရန်ကုန်တိုင်းဒေါ်ပုံနဲ့နွယ်အေးရက်ခွဲတဲ့နော်အမီးရတဲ့အဲ့မျိုးရရှင်တေးတောင်းနဲ့ဟာမျိုးတောင်းနဲ့ဟောနာမည်နောက်တစ်ခုကအေးတောင်းနဲ့အုတ်ကြီးတဲ့နော်ကြော်ဆန်းနဲ့ယာအိမ်မူးတဲ့မာရွက်တဲ့နော်ပါတယ်နှစ်ပါးစီတဲ့မာရွက်မာရွက်မာရွက်တဲ့နှစ်ပါးစီတဲ့ရှောက်ชอกิลาบาซีเดวาตาเดฮะพอพอมาตะไลซันเดอ๋อเนาะวาตาเดหอบีจินเราบายเปียวบ่เนาะนวยเยกเวเนาะดอบูมิ้วเนยางกงต้ายกะอีตองเนาะอีตองเอตองสุดรอมรุติเดบ่ได้ชื่อเดบ่เนาะอติหมอบ่อูเนาะถ้าว่าไอ้เยกเวเจอเราอမျိုးนี่ชื่อเนาะชื่อได้ชื่อเนาะอမျိုးเนี่ยอ่ะนวยเยกเวเนี่ยงายอกพะบะผิดนี่ดูแล้วก็เสยโบดาเปลี่ยนเนาะနော်လိုင်းရပါလိုင်းရပါအေးတောင်းဆိုတာရှိတယ်အဲ့နော်အဲ့ဒါဆိုကိုကျမပါတလန်အမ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 နော်ငါရပါအေးတောင်းဆိုရင်လည်းငါတို့ကမညာဘူးတော့ဟဲ့ဒဲပြောတာနော်ငါရပါအေးတောင်းဆိုလည်းမညာဘူးငါမှတော့တည်သွားပြီနော်နံမွေးမယူလာပြီးတော့နော်အေးတောင်းရေနော်တော်သေးတယ်တော့အတိမရပါဘူးအေးဟုတ်ပြီနော်တော့အုတ်ကြီးပါတဲ့အေးတောင်းနော်ရန်ကုန်တိုင်းဒေါ်ဘုံမြို့နယ်တဲ့နော်နွေအေးရက်ကကျင်းသေးတယ်ကွာအဲ့အေးတောင်းလေးဟုတ်နော်ဖြစ်နိုင်တယ်ဖြစ်နိုင်တယ်နောက်တစ်ခုကဒီကျွန်တော်တို့မကွေးတိုင်းစလင်းမြို့နယ်တဲ့မြောက်ဇီကုံကျွန်းရွာမကွေးတိုင်းစလင်းမြို့နယ်မြောက်ဇီကုံကျွန်းကျွန်တော်တို့အဲ့မှာယာလူကတော့အုတ်ကြီးတဲ့အပေါင်းပါတဲ့နာမည်ကပြောဆိုအုတ်ကြီးဝင်းထွန်းနိုင်မြောက်ဇီကုံကျွန်းစလင်းမြို့နယ်မကွေးတိုင်းอ่ะနော်အုတ်ကြီးဝင်းထွန်းနိုင်ကျွန်တော်သူ့ရဲ့အပေါင်းပါလက်ပါးစီကတော့လဲလဲနဲ့အေးကိုတဲ့နော်တို့တွေအတော်ဆိုးနေပါလေဒီစစ်မှုထားဖို့ကိစ္စကိုမတရားလုပ်နေပါလေအဲ့ဒီစမှုထမ်းမဲ့တဲမှာအဲ့လဲလဲတို့အေးကိုတို့အတက်မမီဘူးလားအတက်မီတို့ကထည့်ပြီလားဘာကထည့်ပြီပါလဲထည့်ပြီလေရှင်းတော့အဲ့မတေးခိုင်းလိုက်ပေါ့ဒါပဲရှိတာပြေးတေးလို့ရဟဲ့လားပြေးတေးလိုက်မယ်တေးခိုင်းလိုက်မယ်အဲ့တော့တော့မဘွေးရဘူးနော်စလင်းရနောက်တစ်ခုကတော့ပကိုးတိုင်းပကိုးတိုင်းတာယာဝတီမြို့တာယာဝတီမြို့အောက်လက်ပံကုန်းရွာအောက်လက်ပံကုန်းအောက်လက်ပံကုန်းရွာတော့ကျွန်တော်တို့အမြီရပြင်ဆိုးတဲ့အုတ်ချုပ်ရင်းဘူးသူကလူငယ်တွေမဲနိုင်ခိုင်းပြီးစစ်တပ်တွေပို့နေတယ်တဲ့ဒါအောင်မိဘတွေကတောက်တာတွေဖြစ်နေပါလေတခါကြရင်ကျွန်တော်တို့ PDF လာတော့မဆောက်နဲ့ကောင်းပြောတာကိုရက်ွက်ထဲမှာလူအများကြီးပါကိုနီးကိုကလည်းဒါကြရင်အဲ့တော့နှစ်ပေါင်းသုံးပေါင်းတော့ရှင်းပြလိုက်တန်းတယ်ညှောက်ပြရဖို့အမတကယ်လုပ်ခဲ့အချို့ပြောတာဟောကျွန်မသားလေးကိုဒါမှမဟုတ်ကျွန်တော်တို့ရဲ့ဘသူကိုကျွန်မမောင်ကိုဒီမှာစင်းရင်တော့လာကောက်နေပြီဘယ်လိုပို့ရမလဲဒါကဘာလဲဆိုတော့အင်းသာတက်ခဏကြီးကြမှာအဲ့လိုကြားမှလိုက်ချာတာအဲ့လိုဖြစ်တယ်ဟိုဆိုရည်တယ်တော့ဆိုရည်တယ်တော့ဒီကလေးများကနေအဲ့လိုမျိုးသူတို့ပတ်နေပြီးတော့အာဒါကလည်းနေသားဆိုသပင်းဆွဲပြီးတော့အမပါရဲ့ဒီထိုင်ခိုင်းနေမလားရတယ်ထိုင်ခိုင်းသူကမတည့်ရနေတယ်တိရမိမဆိုတဲ့လေအဲ့ဒီမှာခေါင်းထဲသာပြေးဆောင်နေသူတို့ငဲပါဦးတိရခေါင်းထဲသာပြေးဆောင်ပြီမထူးလေကိုတဲ့ဒီမှာကိုလည်းရိုက်နေခံနေရကိုလည်းသိမဲ့အထူးတော့မထူးခေါင်းထဲသာပြေးဆောင်နေအာသူလည်းသိကိုလည်းသိပြီးတော့အဲ့အဲ့ဒီမျိုးတွေလုံးရတယ်နော်အခုကျွန်တော်တို့ကဒါတရင်ကောင်းလေးပါတရင်ကောင်းလေးဆိုတာဒါအခုဒီမှာကြည့်နေတဲ့အဲမိဘပြည်သူတွေဝန်တန်တရားပါဘကိုးတိုင်းရှေ့ချမ်းကားတဲ့တင့်မြင့်အုပ်ကြီးကတော့သိပါပြီတဲ့နော်ဘကိုးတိုင်းအနောက်ချမ်းကတင့်မြင့်ပဲကြံပါတော့တယ်တဲ့နော်တင့်မြင့်နှစ်မြင့်ရှိပါတယ်ဘကိုးတိုင်းအရှိချမ်းကတင့်မြင့်နဲ့ဘကိုးတိုင်းအနောက်ချမ်းကတင့်မြင့်တင့်မြင့်နှစ်မြင့်ရတော့အရှိချမ်းကတင့်မြင့်ကတော့သိသွားပြီ
အနောက်ခြားအပြင်မှာကြာမှာတော့မသေးချင်ဘူးဆိုရင်တော့ပြည်သူတွေနဲ့လက်တွဲပြီးတော့အချက်မကွဲအောင်ကျွန်တော်တို့ပြည်သူတွေနဲ့တသားနဲ့ကြားလိုက်ပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်တပ်ခုကရှမ်းတောင်ဟာရှမ်းတောင်ရှမ်းတောင်ဆိုတော့ရှမ်းပြည်နယ်တောင်ကြီးဟောအေးဟုတ်ပြောရှမ်းပြည်နယ်တောင်ကြီးရလူတွေပြောပါရှမ်းတောင်ဆိုတော့မင်းငါဘာမှမလဲလို့ရှမ်းတောင်ရောအဲရှမ်းပြည်နယ်တောင်ပိုင်းကျွန်တော်တောင်ကြီးမြို့နေမြခုနှစ်แต่นี่คนไอ้ตายาမျိုးติกอ่ะเนาะอมีတော့မပါဘူး तू อ่ะยารู้อ่ะอုတ်ကြီးเนี่ยยายมูဒီလူလူတွေကိုချင်းချောက်တယ်ငွေတောင်းတယ်ဒါပေမဲ့ဖြစ်နေတာတခုอ่ะไอ้ตองကြီးอ่ะอုတ်ชုပ်ยืนมูนี่အကုန်လုံးစစ်တနေတက်စစ်တနေတက်ရတော့မယ်တက်တော့ဒါမနောက်ကြာမကြာတော့ပါဘူးကြာတော့ပါဘူးဒါပေမဲ့ตองကြီးတခုလည်းမဟုတ်ဘူးตองကြီးကတော့ဥစားတော့ဗောတနိုင်ငံလုံးอ่ะอုတ်ကြီးနောက်ဆုံးတလားဘာလို့မကြာသူတို့သူများဒုက္ခပေးထားတယ်နောက်ဆုံးသူတို့ကိုယ်တိုင်ไอ้သိန်း20လို့သိန်း30လို့အဲ့သူတို့မထွေးဘူးသူတို့ပြန်ပေးပြန်ပေးရမယ်ဟာသူတို့မလို့သူတို့သူတို့ချိန်ကြတော့သိန်း20လို့ဟုတ်တော့သိန်း200တွေပဲဖြစ်ကုန်မယ်သူတို့ရွှေကြတာနဲ့အကုန်မရတော့ကုန်မှာပုံမှာအဲ့ဒါမမှန်လို့ဆိုင်မခံဘူးလို့အဲ့ဒါပဲနောက်တစ်ခုကဒီကျွန်တော်တာဂီတာဟာလာပြီတာဂီတာလာပြီလေးမြောက်ကျွန်တော်နားပဲတာဂီတာလေးမြောက်ရက်ကွဲတဲ့ကျွန်တော်တို့အုတ်ကြီးဇော်ထွေးလေးမြောက်ရက်ကွဲအုတ်ကြီးဇော်ထွေးတဲ့စစ်မှုထမ်းစီးရင်လိုက်ကောက်နေပါတယ်မိသားစုတွေညက်ကြီးကြတဲ့အထိပြောတယ်ဆိုတယ်ချင်းချောက်တယ်เนาะတာဂီတာညွန့်နဲ့လေးမြောက်ရက်ွက်ကအုတ်ကြီးဇော်ထွေးလေเนาะဇော်ထွေးရင်ငါတို့ဒီဥစ္စာကိုစပြီးတော့တွေ့နေပထမနေ့ရနေ့ရเนาะဒါဆို၃ညရှိသွားပြီပေါ့เนาะဇော်ထွေးမင်း၃ညသလုံးမင်းပါနေတယ်ဇော်ထွေးเนาะမင်းနေနေ view site တွေပါနေနေ view site တွေပါဇော်ထွေးရေလေးမြောက်ကဇော်ထွေးရေ၃ညရှိပြီမင်းပါနေတာเนาะတာဂီတာလေးမြောက်နောက်တစ်ခုကကျွန်တော်တို့ရန်ကုန်ရွှေပြည်သားတဲ့14ရက်ွက်အမောကြီးဒါဆလေးရကွအုတ်ကြီးလင်းအောင်စစ်မှုထမ်းဥပဒေနဲ့လူငယ်တွေကိုဖိနှိပ်ဖို့ချိန်ချောက်နေတယ်နော်ဆလေးရကွရွှေပြည်သားရန်ကုန်ဒါကိုတပတ်ကလည်းပါတယ်အုတ်ကြီးလင်းအောင်လူလိုတစ်ခါပြောရင်နားလေနောက်တစ်ခါလူလိုနှစ်ခါပြောရင်နားလေသုံးခါဆိုတော့လူလိုပြောတော့မှာပေါ့ဟုတ်တယ်ခလေးတွေကလူလိုပြောတော့မှာမဟုတ်ဘူးလူစကားပြောတဲ့ခလေးတွေကလူလိုပြောတော့မှာမဟုတ်ဘူးကျွန်တော်နောက်တစ်ခုကကျွန်တော်တို့လိပ်စာကတော့တရပင်တရပင်စိတ်ရွာတဲ့ဒေါ်ညိုဒါသာပြီးွားပြီးွားပြီးွားပြီလားဟုတ်ပြီပြီးွားပြီအခါနဲ့ပြီးွားပြီဒီတခုံပြီးွားပြီလားဒီလေဒီလေနော်ဟုတ်ကဲ့ပါဒီဥစ္စာကတော့ကျွန်တော်တို့တခုံစိတ်ကန်းနဲ့ပြီးတော့တဲ့ချက်ထားတယ်တခုံစိတ်ကန်းခုနစက်ရှိရတဲ့နော်ခုနစက်ရှိရွက်ွယ်တဲ့ဂျန်မောကပါနော်အမီရတားကြီးတဲ့နော်ဂျာရူကအုတ်ကြီးတဲ့နော်အเจ้าညာကတော့ကျွန်တော်တို့တားကြီးဒီမှာတားကြီးတွေကြီးလာတာတားကြီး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 ဆိုတော့သူငယ်နေပဲပေါ့တားကြီးပေါ့နော်တားကြီးเนาะအဲ့ဒီ3ရက်ကျော်ရင်းတဲ့เนาะအဲ့ဒီ3ရက်ကျော်သူများကိုတဲ့ရုံးကိုခေါ်ပြီးတော့တဲ့ပတ်စံတော်ပတ်စံတော်ပါတယ်တဲ့เนาะစစ်တပ်သေးတဲ့စစ်တပ်သေးကိုတဲ့ဝင်တိုင်းနေပါတယ်တဲ့เนาะစစ်တပ်ထဲဝင်ဖို့လုပ်ခဲလုပ်နေပါတယ်တဲ့เนาะကျွန်တော်တို့တကုံစိတ်ကန်း98ကနော်ရန်ကုန်ကတကုံစိတ်ကန်း98ကတာကြီးပေါ့နော်အုတ်ကြီးနော်နည်းနည်းလေးစင်ကြီးလိုက်ပါလို့နော်ပြီးတော့အင်းစိန်ကန်းနာတဲ့အင်းစိန်ကန်းနာလေရန်ကုန်ကအင်းစိန်ကန်းနာလေတဲ့စိုးမြင့်အုတ်ကြီးတဲ့ဘိုးကြီးယာအိမ်မှုတရေကြီးယာအိမ်မှုမြစ်သိမ်းယာအိမ်မှုပြူများပြည့်တဲ့နော်လိုက်လိုက်ပြီးတော့ငွေညစ်နေပါတယ်တဲ့နော်ပြီးတော့စစ်မှုမထိုင်းရင်နဲ့စစ်မှုမထိုင်းရင်နဲ့ကျွန်တော်တို့ငွေများဦးတယ်ပေးနေရပါလေစစ်မှုမထိုင်းရင်ကျွန်တော်တို့စေသိန်း15သိန်းပေးနေရပါလေတဲ့เนาะအဲ့ဒါလေးဦးတယ်နည်းနည်းစင်ရင်ပေးလိုက်ပါအင်းစိန်ကန်းနာကเนาะမြစ်ဆိုးအုပ်ကြီးဘိုးကြီးယာအိမ်မှုတရေကြီးယာအိမ်မှုမြစ်သိန်းယာအိမ်မှုအဲ့ဒါလေးတွေနည်းနည်းစင်ရင်လိုက်ပါလို့ပြောချင်ပါတယ်เนาะเนาะမင်းတို့လည်းအဲ့လိုမျိုးသာဆက်လုပ်နေမယ်ဆိုရင်ပြည်သူတွေရဲ့ပတ်စံကိုမင်းတို့အဲ့လိုမျိုးမင်းမင်းရှိစနေမင်းတို့စားနေကြတာဟာမင်းတို့ရဲ့အပူဇာတွေပါပဲခုနှစ်ရက်သားသမီးရဲ့အပူဇာတွေကိုမင်းတို့စားရတယ်ကွာเนาะဒါကြောင့်မင်းတို့ပြည်သူတွေရဲ့တရာချေးကိုမင်းတို့စားကြပါအပူဇာတွေမစားကြပါနဲ့လို့ငါဒီနေရာပြောနေပါတယ်မင်းတို့တွေလည်းတနေ့နေ့တစ်ချိန်ချင်းဝတ်မလည်ဘူးလို့ပြောလို့မရဘူးကိုဘောကမကူဒီဘောကပါလေမင်းတို့ဝတ်ကလည်းနေလိုက်မယ်เนาะတခုကကျွန်တော်တာဂီတာခုနှစ်ရက်ကွာတာဂီတာခုနှစ်ရက်ကွာထားလာပြီကျွန်တော်အုတ်ချွေမူရန်အောင်သေးတဲ့တာဂီတာ9ရက်ကွက်ကသူကတော့လက်နဲ့တကားကားနဲ့ဒီကျွန်တော်တူတပည့်ရိုင်မူနှလုံးတိုင်နေနဲ့သူဇောင်းကြွနေပါတယ်နော်ရက်ကွက်တော့ပြောလို့ဆိုလို့မရဘူးပေါ့နော်တာဂီတာ9ရက်ကွက်ကျွန်တော်တို့ဒီရန်အောင်သေးပေါ့အုတ်ကြီး
တော့လည်းနဲ့တကားကားလည်းဟာလားလည်းနဲ့ရှိလို့အဲ့လိုမျိုးတကားကားလောက်တာလားဒါပေမဲ့တော့လည်းနဲ့မရှိတဲ့ပြည်သူကတော့ခင်ဗျားတို့လည်းနဲ့ပါကြည့်ရင်ကြည့်တယ်ဒါပေမဲ့လည်းနဲ့ရှိတဲ့သူအချင်းချင်းဆိုရင်တော့ကြည့်နေမှာမဟုတ်ဘူးတော့ခင်ဗျားတို့အဲ့တော့ဒီတကိတာခုနှစ်ရက်ကွယ်ရန်အောင်ထေးရဲ့အုတ်ကြီးနော်နည်းနည်းလေးခုနောက်ပြောတဲ့သဘောပေါက်ပါတော့နော်နောက်ပြီးတကိတာတစ်ဆိုင်ရအုတ်ချုပ်ရင်မှမောင်ကြီးတဲ့တကိတာတစ်ဆိုင်ဘက်ကအုတ်ချုပ်ရင်မှမောင်ကြီးပြည်သူဘက်မှာမရက်တီပဲစစ်သားစုတော်ရေးတွေကိုဆက်လက်လုပ်ကိုင်နေပါတယ်တဲ့နော်တကိတာတစ်ဆိုင်ရအုတ်ချုပ်ရင်မှမောင်ကြီးအခုကတော့ကျွန်တော်တို့ဒီရန်ကုန်တိုင်းဒလားမြို့နယ်တဲ့မော်ဆက်ရက်ကွတ်ဒလားမြို့နယ်မော်ဆက်ရက်ကွတ်အုတ်ချုပ်ရုံမူထွန်းဆိုးတဲ့သူကတော့ဥပဒေမသိမရင်းဝန်သားတွေဟိုးတဲ့လက်သက်ပွင့်ပြီးပြည်သူတွေအနိုင်ကျင့်ဝင်ညစ်ပါတယ်တဲ့အဲ့လိုပဲဒီအုတ်ချုပ်ရုံမူဆိုတဲ့ကောင်တွေကိုဆရာတင်တာတော့အဲ့လိုမရင်းသမားလို့ဥပဒေမသိဟာလူရန်ကဒီလိုကောင်တွေပဲဒါပဲတခုရှိတယ်အတားဝတ်လည်တယ်တော့ဝတ်လည်တယ်ဟုတ်ပါတော့ဝိတာပြာစကားလေးတခုမှပဲကျွန်တော်တို့တော့ကိုလင်ဦးနဲ့ငွေဦးကနေပြီးတော့ကျွန်တော်တို့ဒီကနေကျွန်တော်တို့ပြင်ပထားတဲ့စာလေးပါကျွန်တော်တို့အားလုံးကျွန်တော်တို့နားထောင်နေပါတယ်ကျွန်တော်တို့အားလုံးနားထောင်နေတယ်ဆိုတာချမ်းပြီးတော့မဟုတ်ပါဘူးကျွန်တော်တို့ဒီရဲ့ရဲဘော်လေးတွေပါပြည်သူတွေနဲ့တသားလေးရှိတယ်ပြည်သူမျက်နှာတစ်မျက်နှာတည်းကိုကြည့်တယ်ဒီရဲ့ရဲဘော်လေးတွေပါပဲကျွန်တော်တို့တွေအားလုံးနားထောင်နေပါတယ်လွတ်မြောက်နေနေရနေပြီးတော့ကျွန်တော်တို့အကိုတို့ရဲ့ပြောတဲ့ဥစ္စာတွေနားထောင်နေပါတယ်တဲ့တာယာဝတီခရိုင်နဲ့တာယာဝတီပြီးတော့လဗနန်မင်းလာပြည်သူတွေတဲ့တင်းပေးရင်တဲ့ကျွန်တော်တို့တိတိကျကျလေးကျွန်တော်တို့တင်းပေးပေးပါတဲ့ဟုတ်တယ်ဟုတ်တယ်เนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့တင်းပေးလိုက်တဲ့အချိန်မှာသူနည်းနည်းလေးဝဲမှလို့ဒါလေးတွေမရပါဘူးတင်းလေးတွေမှတ်မှတ်ကန်ကန်လေးပေးလိုက်တယ်သူတို့တင်းပေးတဲ့လူကမှန်လဲမှန်တယ်ဟုတ်လဲဟုတ်တယ်ဆိုရင်ပြည်သူတွေကျင့်တတ်အောင်ပြည်သူတွေပြည်ပြည်ဖြစ်အောင်ကလေးတွေကလည်းစောင့်ရဲ့ပေးနေပါလေ။နော်အဲ့ဒါလေးကိုဒေါက်တာကျွန်တော်သတင်းကောင်းလေးကျွန်တော်တို့တပေးတာပါ။တပေးပေးတော့မှန်မှန်ကန်ကန်အချက်လက်လေးအဲ့လိုပေးပါ။ဘာကြောင့်လဲဆိုတော့ကျွန်တော်ဒါလေးကိုကျွန်တော်ဘာကြောင့် PDV နဲ့ကျွန်တော်ပတ်လဲဆိုတော့နော်။တာယာဝတီခရိုင်နော်တာယာဝတီလက်ဗနန်မင်းလာကပြည်သူတွေအားလုံးနော်ပျော်ရွှင်အောင်ပြည်သူတွေမနစ်နာရအောင်ပြည်သူတွေအေးအေးချမ်းချမ်းနဲ့နေရအောင်ကျွန်တော်တို့ရဲ့ကလေးတွေကလွတ်မြောက်နေပြီကကလေးတွေကကျွန်တော်တို့အခုပြောတဲ့အစီအစဉ်လေးကိုလည်းသူတို့နားထောင်နေပါလေ။နားထောင်နေတဲ့အချိန်မှာမှတ်လဲမှတ်သားထားပါတယ်မှတ်လဲမှတ်နေပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့ငါတို့တရားဝတီဘိုးတိုင်းအောင်ချမ်းမှာဘလူတွေကဘာတွေလုပ်နေလဲဒါဘာတွေအတိအကျလေးလားတင်းလေးတွေပေးလိမ့်မယ်ဆိုရင်သူတို့ကလည်းပြည်သူတွေပျော်ရွှင်အောင်လို့အုပ်ကြီးတွေကိုသူတို့ကနေပြီးတော့အေးအေးချမ်းချမ်းဖြစ်တဲ့နေရာကိုသူတို့ကလည်းပို့ဝေးနေပါတယ်အဲ့ဒါကြောင့်မလို့တင်းလေးတွေကိုမှန်မှန်ကန်ကန်လေးတွေနဲ့နံပါတ်လေးတွေကိုမှန်မှန်ကန်ကန်လေးတွေကျွန်တော်တို့ပေးပေးပါကျွန်တော်တို့ကလည်းဒီဘက်ကနေပြီးတော့ကျွန်တော်တို့ကဒီတင်းတွေမှန်တယ်ဒီအုတ်ကြီးဒီပန်းနေဆိုရင်ကျွန်တော်တို့ကပြောပြတဲ့အခြေကြရဲကလေးတွေကလည်းသူတို့တာဝန်သူတို့ခြေပါလိမ့်မယ်ကျွန်တော်တို့ကတင်းပေးတဲ့ပြည်သူတွေကလည်းတာဝန်ခြေပါအုတ်ကြီးတွေကလည်းငါတို့တွေနဲ့အတူပြည်သူတွေနဲ့အတူလက်တွဲကြပါစို့လို့ကျွန်တော်ဒီကပြောချင်ပါတယ်ခင်ဗျာဒါတို့ရေကျေးဇူးပါဒါတို့ရေနောက်တစ်ခုကတော့ကျွန်တော်ဒီပဲခူးတိုင်းတရားဝင်မြို့နယ်အောက်လက်ပတ်ကုန်အုပ်စုတဲ့နော်ကျွန်တော်အုပ်ချုပ်ရေးမှူးတင်ဆိုးလူငယ်တွေကိုမဲနိုင်ခိုင်းပြီးစစ်တပ်တွေပို့နေပါတယ်နော်အုပ်ချုပ်ရေးမှူးတင်ဆိုးတဲ့တရားဝင်တွေကအောက်လက်ပတ်ကုန်ကအုပ်စုနော်ငွေတွေမဲနိုင်ပြီးတော့စစ်တပ်တွေပို့တယ်ငွေတွေကောက်တယ်ဒါတော့မိဘတွေတောကတွေဖြစ်နေတယ်မဲပါလဲသားသမီးတွေရှိပါဘူးမင်းသားသမီးတွေကအဲ့လိုခေါ်တယ်မဲဘလို့နေပဲပူနဲ့တိုင်းပြီးတော့ခံစားကြည့်ဟုတ်လားအဲပြီးတော့ဒီမှာဥစ္စာပေါ့နော်ဒီတောင်တကုန်းစိတ်ခံခုနနော်တာကြည့်ပါပဲနော်တာကြည့်ပါပဲယူဇနာဥယင်ရင်းနဲ့88ရက်ကွက်ကားတဲ့နော်အဲနဲ့အိမ်ဆောက်ဖို့တအိမ်ကိုတဲ့နော်တအိမ်ကိုတသိန်းတောင်းနေပါလေဘယ်ဆိုအိမ်ဆောက်ဖို့နဲ့ပြပါလေသူ့အိမ်ဆောက်ဖို့တော့မားတယ်တဲ့ရုံတဲ့တောင်းနေပါလေတဲ့မရိုင်းအောင်အဲရက်ွက်ဝိုင်းဖြူပြရပါတာရေးနာရေးကိုတဲ့3000တောင်းပါလေတဲ့တာရေးကို3000တောင်းပါလေတဲ့နာရေးကိုအသိတောင်းပါလေအသိတော့ပြတော့ဗျရွှေအခေါင်းကြီးနဲ့မြုပ်ခုလာကျွန်တော်ဆုံးပါလေဘွာဟဲ့နာရေးဆိုတာသူများကြီးရာနေပြောမိကမဲ့ဖြစ်ဖြစ်ဖခင်မဲ့ဖြစ်အကူမဲ့ဖြစ်မောင်မဲ့ဖြစ်ဖြစ်ညီမဲ့ဖြစ်ဖြစ်ညီမမဲ့ဖြစ်ဖြစ်တေဝါတာကွာဟဲ့တေဝါလို့ဆိုမင်းမို့လို့တသိန်းတောင်းရတဲ့ကွာမင်းပါလေမတာပါဆက်လေးရပါဆက်အောင်မင်းလိုက်နိုင်ကြတာဟောဗျတေဝါလို့ပြောရဲလူစီရအဲနာရီနာရီလုံရင်ဖဲဝိုင်းနေပါလေလုံရင်တသိန်းတောင်းလေတညာကိုတသိန်းတောင်းလေမဟုတ်မင်းတို့ကအုတ်ချုပ်ရင်းမူလားလောင်းမစားတိုင်လားလောင်းမစားတိုင်ကိုအုတ်ချုပ်ရင်းမူဓမြတွေဖြစ်လို့မျိုးပေါ်ဓမြတွေဖြစ်လို့ပေါ့မင်းယူနီဖောင်းတော့ဝယ်လိုက်တော့လေအောင်လို့တော့ယူနီဖောင်းတော့တရားဝယ်တယ်လေတဲ့အဲ့လိုခိုးတာတိုက်တာပါညာနောက်တစ်ခုရှိတယ်ကျွန်တော်တို့ဇီရောကြီးရတောင်မင်းကြီးမကွေးရဇီရောကြီးရတောင်မင်းကြီးမကွေးတိုင်ရကျွန်တော်အုတ်ချုပ်ရင်းမူနံပါတ်တော့မပါဘူးဇီရောကြီးရနော်အောင်နေမကွေးတိုင်းမစမှုတမ်းမလူငါးဖို့တအိမ်ကို2000ကျက်တင်းကျက်တောင်းတယ်ဟာ
လူတယောက်2000နဲ့မင်းငားလို့ရမှာဖြစ်နိုင်တော့လို့ဖြစ်နိုင်တော့လို့မင်းစားရင်လည်းပေါ်တင်စားပါလေ2000ချက်နေတော့မင်းစစ်မှုထမ်းဘာမှလုပ်လို့မရဘူးကွာနော်ဟိုသားတို့ဝေးလို့ရေးပြီးလို့ရှိရင်ဟိုကျွန်တော်ဒီနေ့တိုင်းလို့အရေးကြီးတယ်အောက်ပါကြည့်ပြပြတ်ပြီးတော့နောက်တစ်ခုကနော်အဲနောက်တစ်ခုကရန်ကုန်တိုင်းတယ်နော်ဇဝတ္တရုံရှင်တယ်နော်ပြီးတော့ကရင်အမျိုးသားရက်ွက်ကြီးမနိုင်ကနော်ဒီနိုင်ငံရဲ့ဗညာရဲ့အုတ်ကြီးเนาะရန်ကုန်တိုင်းကြီးမနိုင်မြို့နယ်เนาะကရင်အမျိုးသားရက်ွက်ရဝတ္တရုံရှိကတဲ့เนาะအုတ်ကြီးဗညာရည်စစ်မှုထမ်းမို့တဲ့เนาะလူငယ်တွေကိုလိုက်နိုင်စုတောင်းနေပါတယ်တဲ့เนาะအဲ့ဒါကိုဒါပြောချင်တာကတော့ဒီကရင်အမျိုးသားရက်ွက်ကဗညာဆိုတဲ့အုတ်ကြီးရေမင်းကွာကရင်နေရှိတဲ့နေရာမှာနေပြီးတော့မင်းကပြင်းသွေးမရှိတာတော့ငါကတော့အံ့ဩတယ်ကွာ။ဘညာမင်းတို့ဘာပဲဖြစ်ဖြစ်ပေါ့နော်ပြည်သူတွေနဲ့တသားတဲ့နေပါပြည်သူငိုရင်ငါတို့တွေငိုတာပဲပြည်သူရင်ရင်ငါတို့တွေရှိတာပဲပြည်သူပျော်ရင်ငါတို့တွေပျော်တယ်အဲ့ဒါကြောင့်မလို့ပြည်သူတွေကယနေ့ချိန်ထိငါတို့ကိုချစ်ခင်နေတာအလုပညာသမားလည်းဖြစ်လို့ပို့ပြီးတော့ငါတို့ကိုချစ်ခင်တယ်အဲ့ဒါကြောင့်မလို့ပြည်သူတွေရဲ့ချစ်တာပြည်သူတွေရဲ့မေတ္တာထားတာပြည်သူတွေရဲ့မေတ္တာတွေကိုတုံ့ပြန်တဲ့အနေနဲ့ပြည်သူကိုစားငါတို့ကဒီကနေပြီးတော့ပါဇက်အငားနဲ့ပြောနေရခြင်းဖြစ်ပါတယ်ဒါကလည်းပါလဲဆိုတော့ပြည်သူတွေကငါတို့ကိုကျွေးခဲ့တယ်ပြည်သူကျွေးတဲ့ခမင်းကိုငါတို့စားခဲ့ရတဲ့အတွေ့ပြည်သူတွေဒီလိုမျိုးဒုက္ခရောက်နေတဲ့အချိန်မှာပြည်သူတွေဘက်ကနေပြီးတော့ငါတို့ဘာတွေမရက်တည်ခဲ့ဘူးဒီလိုမပြောခဲ့ဘူးဆိုရင်ငါတို့ပြည်သူခမင်းစားရချိုးမနှက်ပါဘူးဒါဒီပြည်သူရဲ့ကျင်းသားတွေကိုငါတို့စားတယ်ရတော့ခံစားရပါတယ်နောက်ပြီးတော့မကွေးတိုင်းစလင်းမြို့နယ်ကျွန်တော်တို့စလင်းမျိုးနဲ့ပေါင်းပင်စင်းရက်ွက်เนาะပေါင်းပင်စင်းရက်ွက်ကျွန်တော်တို့အုတ်ချုပ်ရည်မှုတက်လွင်တဲ့စစ်မှုထားမှုလူငယ်များကိုအနိုင်ကျင့်နေပါတယ်နောက်တစ်ခုကကျွန်တော် ARB တိုက်ဇလော်မြို့ထုံးတပုတ်အုပ်စုအုတ်ချုပ်ရည်အုတ်ချုပ်ရည်မှုခင်မောက်သေးတဲ့ယာယီမှုပိုင်ဆိုးတဲ့เนาะဒီကျွန်တော်တို့ဇလော် ARB ထုံးတပုတ်ကြီးရွာအုပ်စုဟာခင်မောက်သေးတဲ့ပိုင်ဆိုးကတော့ဒီစစ်တပ်နဲ့ပေါင်းပြီးတော့စစ်မှုထားမှုငွေသေးတောင်းတဲ့လောင်ပစာဝိုင်းတွေကိုလည်းသူတို့ကိုယ်တိုင်ထောင်းတယ်เนาะအဲ့လိုနောက်တစ်ခုကကျွန်တော်ကချင်ပြည်နယ်မိုးကောင်းမိုးညင်ဘက်ကကျွန်တော်လမ်းခွန်ရွာတဲ့လမ်းခွန်ရွာကကျွန်တော်တက်ပြုတ်ပြူစောဒီကောင်းဆောင်မမျိုးတဲ့သူကတော့ဒီကျွန်တော်တို့တိုင်းမှုတရင်မှုများနဲ့ပေါင်းပြီးတော့ညနေအင်အားတောက်တင်းလာပြီးတဲ့ကာသမာများထံမှငွေသိမ်းနဲ့ချီတောင်းတယ်လူငယ်တွေစစ်မှုထမ်းစစ်တင်တန်းကိုအတင်းပို့တယ်ကချင်ပြည်နယ်မိုးညင်မိုးကောင်းအဆက်လမ်းခွန်ရွာတဲ့เนาะနောက်တစ်ခုဆက်ပေးလိုက်ဘူတိုင်းအုပ်ဖို့မြို့เนาะမရှင်ရုံအကျောင်းစုရွာမရှင်ရုံအုပ်စုเนาะအကျောင်းစုရွာမရှင်ရုံအုပ်စုကနိုင်ဦးတဲ့အုပ်ချုပ်ရေးမှုစစ်မှုထမ်းရဲ့လူငယ်များကိုစည်ရင်းထဲထည့်နေပါတယ်စည်ရင်းမပအောင်တင်ရုံ3000အောင်ပေးရပါတယ်3လပဲအာမခံပါတယ်ဟာမိုင်းလိုက်ဟုတ်ပါပြီကျွန်တော်နောက်တစ်ခုကကျွန်တော်တို့ဘုံဘေးနဲ့အမတိရက်ွက်တဲ့เนาะအော်ကျွန်တော်တို့နောက်ကပင်ကျွန်တော်တို့ရက်ွက်လေးနဲ့နံပါတ်လေးနဲ့ကျွန်တော်တို့ဒီကြပြနံပါတ်မပိုင်နေပြီကျွန်တော်ရက်ွက်နဲ့အိမ်နံပါတ်လေးတွေကျွန်တော်ရပါပြီ။ဒါကျွန်တော်တို့မဟုတ်ဝင် KI နဲ့အမှတ်တရက်ွက်တဲ့နော်။နံပါတ်ကကျွန်တော်တို့ A လေးတဲ့နော်။ A လေးတဲ့နံပါတ် A လေးအုပ်ကြီးတဲ့နော်။နောက်ကသူကဘာလုပ်နေလဲဆိုတော့စီးရင်ကောက်ယူပြီးကိုတဲ့စစ်မှုထမ်းရတဲ့စီးရင်ကောက်နေပါလေတဲ့နော်။နောက်ပြီးတော့တသိန်းနဲ့သူ့ကိုပေးရပါလေတဲ့နော်။တင်နေပြရပါတယ်နော်အဲ့ဒီက move အမှတ်တိနော်ဂျက်ကွက်ကအေးလေးဆိုတာနော်အုတ်ကြီးရေနည်းနည်းပြီးတော့ဟိုစင်ငင်ကြပေါ့လို့ပဲဒီကပြောချင်ပါတယ်မင်းတို့မစင်ငင်ဘူးဆိုရင်မင်းတို့ကိုလာပင်စင်ပေးမဲ့ခလေးတွေကအစင်းသိရှိနေပါတယ်နောက်ကအမှတ်တစ်သုံးတစ်နှစ်နော်တစ်သုံးတစ်နှစ်တဲ့သူပါယုံနဲ့သူပါဆိုတာကိတာပေါ့နော်သူပါယုံရှစ်လန်းနဲ့အရှိမအားတဲ့နှစ်ယောက်ရှိပါတယ်တဲ့သူပါယုံဓမ္မယုံခုနှစ်လမ်းမှာတဲ့เนาะအဲ့ဒါကတော့ဘာလို့လဲဆိုတော့မောင်မောင်မြစ်အုတ်ကြီးတဲ့เนาะတေးဆိုးတဲ့အုတ်ကြီးမရတဲ့နောက်ကကြည်လင်းတဲ့ဘေးလွယ်မောင်းသူတဲ့เนาะဓမ္မယုံမှာတဲ့ငူးကြီးရန်ကားနေပါတယ်တဲ့စစ်မှုထမ်းဖို့လေတဲ့လူငယ်တွေကိုတဲ့လိုက်စုနေပါတယ်တဲ့ငွေတွေလည်းလိုက်စစ်နေပါလိုက်ညှင့်နေပါလေတဲ့အဲ့စင်းတိုင်ဖို့လေတဲ့เนาะလိုက်လံနှိုးကြောက်ပြီးတော့ငွေများလဲတောင်းခံနေပါတယ်တော့ဟုတ်ကဲ့ပါသူပါယုံကလို့ပြောတော့73လမ်း72လမ်းကနော်73လမ်းကသူပါယုံနဲ့အမှတ်73ဆက်နှစ်နော်8လမ်းကမောင်မောင်မြည့်ရဲ့အေးဆိုးရဲ့ကြည်လင်းရဲ့နော်နည်းနည်းသတိထားလိုက်ပါငါတို့တက္ကရာလားကြီးတိတ်ခါကြတယ်ကွာတက္ကရာလားကြီးတိတ်ခါကြတယ်
နော်ငါတို့ပေါ်နေမယ်ငါမမနေလဲတာဂီတာမနေလဲပေါ်တင်လို့ငါပြောလို့ရတယ်တာဂီတာသားတွေတိတ်ခါကြတယ်တာဂီတာဆိုတာတမိုင်းရှိခဲ့တဲ့ဥစ္စာနော်တာဂီတာမှာ88လုံးကလည်းတမိုင်းရှိခဲ့တယ်2009လုံးကလည်းတမိုင်းပြောင်ပြောင်ခဲ့တယ်အခု27ကြာမှာမင်းတို့ကတမိုင်းရိုင်းနေဆိုတော့မင်းစဉ်းစားရတာကြည့်တော့ကွာနော်